ကဲဝမ်းစပါချောင်းပြီးတော့စားပါခါနဲ့မဲခုနကပထမအကုန်လုံးပါတယ်တလီနှစ်လီသုံးလီရေးလီငါးလီ၆လီခုနှစ်လီခုနှစ်လီခွဲခုနှစ်လီခွဲမှာဒါမှရှိသေးတယ်ခုနှစ်လီခွဲကောင်းပါတယ်တချို့ရှစ်လီကိုးလီဆယ်၁၁ဆယ်၁၂ဆယ်၁၄လီရပြီမဟုတ်၁၃လီကရမယ်ဒီကတိပါသေးတယ်ရ၁၃လီမိသေးလား၁၃လီပါ၁၃လီရောရေးခါလဲမားမယ်ကောင်းမြန်ပြီဟာလီ၆လီကဲချွေးပြီးတာကျောင်းသားလည်းနောက်ခုနှစ်ပြည့်ရုပ်
ปะดาโนอมัดซะยาวะอ้อบ่เซโกอนุกุ36ยาวๆยาวๆ36ยาวๆเอ๊ะอะเมียปะดาดิเลยโอ้ยตรงนี้36ลิมันนี่ซะบ่ได้บิเลยเอ๊ะบ่ไปยาวฮัลโหลเข้าบ่ตูว่ามาฮัลโหลจีลงมาฮะปะดาโนอมัดตับเนาะตูว่ามาดา36ไปดาโกปะดา36ปะดา36 แกปะดาเอ้ยชุดลงป่าวาพี่แต่3วันมาเปียเอาไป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 เอ
Sangai, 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 sangai lagi. Umai, sangai lagi ya, bina. Okay, three options ayo, cuma ya sampai kat long, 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 bawa bina pertanyaan sih. Three options ayo, mana dua? Three over. Ese, ese, bina lah. Okay, kau mana tu? Tahu. Three over. Oh, mana pertanyaan? Kamu cium cium cium. Okay, three over. Three over. Show little sabi. Madu, three over itu apa? No. Show bila jauhnya, bagaikan pertanyaan tujuh. Mi ba bi. Eh, 4-3 ba. Saya bida cakap dah lor, mac tak bila 4-3 ba. Saya kucing ni ada. Lebih ayuh ayuh malu. Wei, kasih ya, Ma. Three, four, ba. Ma, three, four, ba. Baiklah, ini sahaja. Okay, four options, I know, but I know, I'm not that, no, four over. I'll never see that, I'll... Four over. Four over. I'll do four over. Should be that, John, that will stop it. Four over, then, no? Five four, ma. Five four, ba. Four, four, four. Oh, should be that. Just now, come on, let's swap it out. But then, no, stop it there. No, four over there. Okay. Stop it, say, ma. Ma, two over, no. Four over. No, that one should be that. Just now, yeah, gonna be five. Cut it. From the entire, the guy, go on it. No, just got a full. Five, gonna be four. No, just got. Jauh nak, ye ji tu. Jauh.
不看 A 这个呢，不是。我呕了，我呕也不呕了。对呀。I'm going to do four over, you know? Oh, so. Okay, four over, no? I'm going to do seven times, huh?呀，不然刚刚说一些段话去。买住货吧，好的，光嘞，不然那塞空被他吧，那困难买住呢。好的，贵州，咱百米的嘛，属于这些的话，估计贵州啊，给湖南嘛，给高热，给咱他妈医院咯。4-5吧，那毛利的你 OK 吧？那看哪里吧？到里头呢，不弄妈妈来了。我那六米的，那看哪里吧？Okay, fight, Sabe chema? Oh, my, should be that down, no?Okay, show little Sabi. Okay, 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 show
ကြည့်ပါပြီအဝင်ရဲ့ good ကောင်းပါ7 5ပါနော် 7 5ဖြစ်သွားပြီနော် 7 5 7 5 7 5ပါ7 5ထောက်လျှောက်နေတာ4 4နေတော့ရိုက်ကြည့်တော့ကောင်းပြီ5 7ပါနော်ပိုက်ထောက်ပြီးကြလိုက်ပါနော်ရှိပြီဒါကျောင်းလေးခေါ်ရတယ်လေခုနပြီးမှလှုပ်လို့တယ်နော်
ကရှင်ရေးရပါရဲ့ကိုစိုးလေးနော်ကျွန်တော်ရှင်းပြီးသားចောင်းသားပါတော့နော်ကောင်းပါနော်ချုပ်ကကဲ67ပါနော်မ67ပါမော်မတက်နော်67ပါဗျာကံလို့ရမြင်လာပါညီနော်67ပါ67ပါမ67ပါမော်7 7ပါဆားပဲချိန်မ7 7ပါဗျာနော်ဟုတ်တယ်ခွေပတ်တန်းတော့အပေးရမှာဗျာနော်ဒါကခုနကဘာဟန်းနိုင်ပွဲလေကြောက်ဆုံးနေလေဟောဟောမာနေတော့ကြောင်းသားဖိရိုက်တာကြောင်းသားလေခုနပြီးတော့ခုနပြီးပြီဆက်ရမလို့ပိုက်ဖို့7ပါ6 7ပါဗျာနော်ဟုတ်ပါတယ်နော်ဘာဘိုင်းကချင်းခရာတိတ်မတွေ့ဘူးကနော်ပြတ်တက်တယ်အများကြီးပဲနော်ပတ်တန်းတော့တကယ်ပဲနိုင်နေချင်တယ်ဗျာကျွန်တော်တို့လည်းစားပစ်ချိန်မောဟိုဒီကလာလေးရောက်နေပြရန်ကုန်ကိုအကျိုးလို့စားပစ်ပါဟိုဒီကလာလေးကဒီကတော့ဒုက္ခပေးပါလားလက်ကျင်ပြပေးပါလားပျော်ရွှင်မှုပေးပါလားမသိဘူးနော်ပတ်တယ်မပွဲဝယ်အောင်ဆက်ယူခံကျန်တာခေါင်းလည်းမထည့်ပြီးတော့ဒီပါလို့ရတယ်ဟာဆောင်ကြမသိကောင်းလားဟာဒါရကြီးရရှိရဘလို့ဒီဟိုလေးကလေးပိုင်းနေလားမရှိဘူးအဲ့ဒါ900ကျိုင်းမှာရောင်းနေတာ900ကျိုင်းခွေလိုဥပြောင်းလာရှိရဥပြောင်းရတော့ဘေးကြီးတွေကကျွန်တော်တို့ကလောင်းတာမဟုတ်ပြန်နော်ကျွန်တော်တို့ရဲ့ဘောကြီးတွေကဆွဲတာပဲနော်တော်တော်ပါပါလေ67မှာကျောင်းသားတော့ခုနှစ်ပေတော့ပိုက်ပေါ်နေတင်းရင်ရိုက်နေနော်ဟုတ်တယ်ကိုကျောင်းသားချင်းချင်းလောက်မှာကျွန်တော်တို့ကျောင်းသားတွေကအများကြီးပဲနော်ချွေပြီးသားကျောင်းသားရှိတယ်၊လိုင်သားကျောင်းသားရှိတယ်၊မန်းကျောင်းသားရှိတယ်ပဲနော်အဲလိုက်လောက်မှာဆိုတော့ကျွန်တော်တို့ကျွန်တော်ရွှေရွှေရွှေအသားဖူးဖူးနဲ့အကိုကြီးကိုတီးရဆိုတာနံပါတ်တစ်လုံးနဲ့ရှိပါပဲနော်မှားမှာဆိုတော့ကောင်းပါနော်ပတ်တန်အဲ့ရှင်းတော့နေတကယ်ရောက်ဒီပွဲကမတိသေးဘူးကနော်တို့နေမလဲဝေချာနော်ညမဆိုလို့ဆင်းပြီးပွဲကျသူတို့နော်တို့ဆရာတော်ကဝေချာပါတော့ညပဲလို့အဲ့ကြောင့်ပုံပြချင်းဖြစ်ပါလေဒီခုနကဒီပွဲစဉ်နဲ့ရှင်းတော့မှမရဘူးကဲကောင်းပါနော်ဆိုတာကြောင်းလာလေတကယ်ရဲ့ရှင်းတော့ရထအောင်ကားဝယ်ကျွန်တော်ပတ်စံချီးမှာပါ5000တော့7 7ပါ7 7ပါပဲနော်ဟုတ်ပါရဲ့နော်ကဲတချိုးရဲ့ဟောပေါ့ရှယ်ရပိုက်ကျိုးသွားပြီနော် 7 off ဖြစ်သွားပြီနော်မဟုတ်ဘူး 7 off ပါပါနော်ဟုတ်ကဲ့ကိုမင်းမင်းလေးကျွန်တော်ဘိုင်ဘာနံပါတ်683989839ပါနော်ကိုကြီးကျွန်တော်ပြေးมาတင်ထားပါတယ်ကျွန်တော်ပြေးရတစ်ချက်လောက်ဝင်ကြည့်လိုက်ပါနော်ဆက်ပဲချိန်မောင်ကိုရှိတော့ခုနှစ်ရှိဘာလို့ပွဲကြံနေရတော့ဒီနေ့ကတနေကုန်ဖြစ်မယ်တဲ့ဆက်ပွဲတွေရတော့နံပါတ်ကျွန်တော်ဖုန်းနံပါတ်ကျွန်တော်ပြန်มาတင်ထားပါရနော်ဟုတ်ကဲ့အကိုချက်လောက်ဝင်ကြည့်ပြီပါစေဗီတာကျောင်းသားပတ်တယ်လောက်တယ်ဟုတ်ကဲ့ကျောင်းသားကျောင်းသားကျော်တော့လေတဲ့ဒီကားကြီးဟာဟောပြရအော်မနော်ကဲလေးပြရတယ်ကဲ87မှာ87မှာတော့ရှင်းမရပြီစိုက်ချင်းပါနော်ဟုတ်တယ်ပါအဲကိုအောင်မျိုးတိုင်းတောင်းဆန်နဲ့မြောက်ပြည်တောင်းကဘယ်နည်းလဲကျွန်တော်တို့တိကျမသိပါဘူးအဲ11ဟောရရပါဒါစားဖို့လဲဟုတ်ကဲ့ပါကိုရှင်းလုံးရတော့အလုံးကြီးမှာနော်ပွဲပြီးမှအဖြစ်သိမှာကဒီကဒီအခုဘယ်လောက်လဲ87မှာ level ရမယ်87 87ပြီတလီကျွန်တော်ပို့လိုက်မယ်ပြအောက်ကလားအောက်ကနေတလီပို့လိုက်မယ်ပြောမှာလားဘလို့လဲကောင်းပါတော့ပို့လိုက်ပို့လိုက်အေး97ချစ်တိုင်းတော့ကတန်တော့97မှာ97မှာဘလို့မလားခဏဆောင်ကြည့်တယ်ဘယ်ကနေတော့ပို့လိုက်တော့ဒီကနေ့တက်ပြီးတော့ဝင်လဲဝင်တော့ဆွေးရေးဒီလာဆွေးရေးဒီလာဘုံဘုံ
97 ma bia no se pita chang la ma mi chi ma sa chi ma nai to bi lo te lai ya be no 97 ma ma nai na lo 97 ma Hello. Yeah.
ဘယ်လိုထိန်းလို့လဲတွဲ11မှာနော်တွဲ11မှာဟုတ်ကဲ့ဘိုင်းစတိုင်းဟုတ်ကဲ့ဘိုင်းစတိုင်းပါပြီစိုက်ပိတ်ပါနော်ပါပြီအလဲပန်းတွဲပါခင်ဗျလေးရဲ့ခေါင်းတော့မှောက်သွားတယ်အလဲပန်းတွဲပါဟမ်စီးတာစီးတာအလဲပန်းတွဲပါဟေးအဲ့ဒါကျောင်းတွဲရပါဟေးအဲ့ဒါဟေးအောင်နေကောင်းပဲပြီရှင်းတော့ပါရှင်းတော့ပါကောင်းပြီကဲတွဲអោဖြစ်သွားနော်ပါနော်တွဲអោပါဟမ်အေးလို့ကျွန်တော်ဖွင့်တော့ဖွင့်တော့ညဉ့်မှာတွဲអោပါဟုတ်ချင်တော့ကဲပါတော့အောင်ပါတော့ပွဲလေးရှိရတာပြီနော်အောင်ပါရဲ့အောင်ပါရဲ့ကရင်မဟိုဘက်ကဒုပတ်တန်ပိုက်ခွက်လာပြီဒါပြင်းရှိပါနော်ဒီနံပါတ်မှာရင်ကိုရေးရတော့ကောင်းမြန်ပြီကြည့်ပါဗျာစားပဲစိတ်မောကောင်းပါနော်ကြောင်းသားတော့ဒီမောနဲ့ကြည့်လာကြတယ်တကယ်ကိုပါပြီကြောင်းစားခွက်ခွက်ပြီးပို့ပါနော်တွဲဩပါတွဲဩပါဗျာတွဲဩပါဘာဆိုလာပွက်ပြီးလိုက်ပြီကိုလူကြီးဘာယူနေပါလဲ။ပွက်လို့သူဘွားပုတ်ရှင်တို့ရှစ်မှာတင်နေတာလေဒီလေ။ကဲတွဲဩပါ။စားမချိန်မှာတွဲဩပါ။တွဲဩပါပတ်တန်လို့စားပြီပါ။အောက်ပေါ်မှာဆက်လာမှာပဲ။တွဲဩပါပဲနော်။တွဲဩပါ။ဟုတ်တွဲဖြစ်သွားပြီနော်။ဟုတ်တွဲပါနော်။ဒီစားလာမှရပါနော်။ဟုတ်တွဲပါ။ဟုတ်တွဲဖြစ်သွားနော်ကျွန်တော်ကွန်မန့်နေမမြင်တာလည်းရှိနားလည်းပေးကြပါနော်ရင်းနေပါခုန်နေနားလည်းပေးကြပါဗျာကစားရတာခင်ဗျာနော်ဟုတ်ကဲ့ပါနော်ဒီအပိရကတရားရှိနေတော့ကျေးဇူးတင်ပါတယ်ဗျာနော်မရဘူးဟောရှိနေတဲ့ဒါမှမဟုတ်ဒါတော့ပဲဒါတော့မဟုတ်အင်းလာနေမပူအောင်နော်မိုးအောင်နေပါနော်ရာသီဥတုကတော့ကျွန်တော်တို့အကောင်းဆုံးပါပဲတွဲပါနော်ပတ်တန်တို့73မှာစတာ69ပေးတဲ့အကိုကျေးဇူးအများကြီးတင်ပါတယ်မိုးဖို့ပေးရတော့နော်နောက်လည်းမြန်မာပေးနိုင်ပါစေဟဲ့ဟိုးကောင်းပါခေကဲတွဲကျောင်းတိုင်းတွဲပါတွဲဖြစ်သွားပြီနော်ကွိုင်းတွဲဖြစ်သွားရင်တော့ပတ်တန်တို့ဒိတ်ချမယ်နော်ကွိုင်းနော်စော်ကြည့်ပဲဟုတ်ပါတယ်ဗျာနော်လက်ရှိစော်လေးဝယ်ရှိပါတယ်ကလာပါအောင်ဆော်တရားဝင်မှုပါဘူးရတဲ့အောင်ဆော်တယ်ယူပါပဲအဲ့ဒီမှာဒီကိုကလာလေးက39တော့တို့အဖန်ပြောင်းအောင်လိုက်ပြန်နော်တို့မြန်မာနိုင်ငံကြီးကိုပြောရှုမှုပြန်ပေးမလားဒုက္ခရပေးမလားမသိဘူးနော်ကဲပွဲပွဲလားတရားမရှိဘူးဒါရှိမှုတော့ကြာပါပြီကံတရားဖြစ်သွားတွဲပွဲမှာတွဲပွဲမှာဟုတ်တယ်ကွေနော်ဒါကွန်မန့်နေရတော့တွဲပွဲနော်ဒီပြီပြီအားပေးရတော့ကွန်မန့်နေဝင်ရင်ဆင်းလို့ဝင်ရလို့ရပါနော်တရားတရားမစင်းတော့ပါပြီ။ကဲ point စားမချိန်မှာ point တွဲပါလားနော်တွဲပါနော်။ချစ်ဖြုတ်ချင်းတော့ဘယ်ကြီးပေါက်လဲတဲ့ကြောင်းတိုက်ရေချက်တို့ကပလူဟိုတဲဝဲကမနေ့ပြန်39ကွဲမှာရှိပါလေပါနော်။တို့ဒီညပို့တယ်ပြပါမယ်။ဘီစဲချီကွင်းဟာကောင်းပါနော်ပတ်တန်။ဟေးပတ်တန်ပတ်တန်ပတ်တန်တကီးပြန်လာပါပြီ။ဒီပတ်တန်တော့ကတော့โอเคပါအားလုံးပဲဝါနာရှင်ကြီးကိုပြန်เนาะတာတချိုးပတန်ကတော့ရင်တထိတ်ထိတ်နဲ့လုတ်ပြီးတော့အနိုင်ရရှိသွားတာဖြစ်ပါတယ်ရှင်ကိုကျေးဇူးများတင်ပါတယ်เนาะဝါနာရှင်ရဲ့ဇက်ပြားမှာဆွဲလန်းနေတဲ့